Follow me, lava. Another entertainment of Janet Juzu like Bare. General, another entertainment on a season, another day, send them up yet, dance up in him up yellow. Subscribe, like, share, and Abijabu. Nitanya Kanjamare. Along with Jesu Demare, I will be at Jesu Demare. Okay, Kujimaro, General, send it Pijabi, Solution. General, yet a season legal, Sala Jayamia. Decoctional dance up, we met Jamariaro.အိမ်နောက်ရှင်မျိုးသားများတိထားတဲ့ကျောင်းများဖြစ်ပါတယ်အထူးသဖြင့်ယောက်ျားအားနည်းတဲ့လူများလုံးဝတိထားတဲ့မှာလေယောက်ျားပိသားကိုနီလန်ကျောင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့တင်းရဲ့ဖွားဖက်တော်ဆိုတာကတိချာဖြစ်တည်နေတဲ့ကိုယ်ဝန်ကစိတ်ပိုင်းတစ်ခုမဟုတ်ပါဘူးတင်းခန္ဓာကိုယ်အစိတ်ပိုင်းတစ်ခုဖြစ်ပြီးအခြားသောကိုယ်ဝန်ကတွေလိုပဲသွေးအောက်ဆီဂျင်နဲ့အာဟာရဓာတ
ပန်းလေးပန်းညုံချင်းဟာလိမ်မှုစွမ်းဆောင်ရည်ညော့နဲ့တွားယုံတယ်မဟုတ်ပါဘူးခန္ဓာကိုယ်မှာဖြစ်ပွားနေတဲ့ယောဂဝေဒနာတွေရဲ့ရှေ့ပြေးလက္ခဏာများလည်းဖြစ်တတ်ပါတယ်ပန်းလေးပန်းညုံမှုဟာနှလုံးသွေးကြောဆိုင်ရာယောဂတွေနဲ့ပတ်သက်ဆက်နွယ်နေတာကြောင့်နှလုံးတိုက်ခတ်မှုခံရနိုင်ခြင်းရှိနေတဲ့သဘောပဲဖြစ်ပါတယ်ဒါပေမဲ့မစိုးရိမ်ပါနဲ့တဲ့အနေနဲ့ကြာအာတိုးဆေးတွေတုံ့ပြန်စရာမလိုပဲစိတ်သွားတိုင်းကိုပါဖြစ်စေဖို့နီလာတချို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်1 Blackberry Tea စားတော့ပါ။ Blackberry, Blueberry နဲ့ Elderberry တို့လိုအနှစ်ရောင်အသီးအနှံတွေမှာအလိမ့်တန်ထောင်မှနိုင်စွမ်းဖို့အတွက်အရေးပါတဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းပမာဏများစွာပါဝင်ပါတယ်။တဲ့ရဲ့ဘွားဖက်တော်နိုးကြားထောင်မှနိုင်စွမ်းက Natural Offset တက်ပေါင်းရှိနေမှုပေါ်မူတည်နေပါတယ်။တင်ရဲ့သွေးကြောတွေထဲမှာ free radicals တွေများနေတဲ့အခါ natural oxide ပမာဏနည်းသွားလေးရှိပါတယ်။ဒီအချိန်ဒီမှာအဲ့ဒီတပ်ပစ္စည်းက free radicals တွေကိုရှင်းလင်းပေးနိုင်တာကြောင့် natural oxide ပမာဏကိုထိန်းထားပေးနိုင်တဲ့အတွက်လိမ့်တန်ထောင်မှတ်မှုကိုတောင့်တင်းတာမာစေနိုင်တာဖြစ်ပါတယ်။ဒါကြောင့် blackberry ကိုစားသုံးပေးပါ။ blackberry, blueberry နဲ့ elderberry တို့လိုအနှစ်ရောင်အသီးအနှံတွေကိုစားသုံးပေးပါ။၎င်းတို့က၎င်းတို့စီမှာပေါင်တဲ့တပ်ပစ္စည်းက free radicals တွေကိုရှင်းလင်းပေးနိုင်တာကြောင့် natural oxide ပမာဏကိုထိန်းထားပေးနိုင်တဲ့အတွက်လိမ့်တန်ထောင်မှမှုကိုတောင့်တင်းတာမာစေနိုင်မှာဖြစ်ပါတယ်။နံပါတ်2အရေးကြီးပါတယ်။ဆေးလေးဖြတ်ပါ။ဆေးလေးတောက်တုံးနေတွင်နှလုံးရောဂါ၊လေးဖြတ်ဝေဒနာ၊အဆုတ်ကင်ဆာနဲ့စီးကျိတ်ကင်ဆာများဖြစ်နိုင်ခြင်းမျက်တက်နေဦးမှာပဲဖြစ်ပါတယ်။ဒါတွေကိုမစိုးတိမ်မစိုးရိမ်တတ်ဘူးဆိုရင်တော့မှဆေးလေးတောက်ခြင်းဟာပန်းလေးပန်းညုံဖြစ်စေနိုင်တဲ့တွေးကြောပျက်စီးမှုတွေကိုဖြစ်စေနိုင်တယ်ဆိုတာကိုသတိထားတယ်မှာလေဆေးလေးကိုမြန်နိုင်သမျှမြန်နိုင်ဖြတ်မယ်ဆိုရင်တော့တင့်ရဲ့ဖွားဖက်တော်တန်ဆွမ်းမှုကိုပူစရာတိတ်လို့တော့မှမဟုတ်ပါဘူးဒါကြောင့်အမြန်ဆုံးဆေးလေးဖြတ်စေချင်ပါတယ်နံပါတ်3အာယုံခံစားမှုကောင်းပါစေစိတ်ဖြစ်စီးမှုဟာခန္ဓာကိုယ်အတွက်ရောစိတ်နှလုံးအတွက်မှာမကောင်းမှလူတိုင်းသိကြပါတယ်စိတ်ဖြစ်စီးမှုကြောင့်တင့်ရဲ့သွေးလွှတ်ကြောတွေကိုတောင့်တင်းမာကျော်သွားစေနိုင်ပါတယ်။ဒီလိုမဖြစ်စေဖို့အတွက်နေ့စဉ်နေ့တိုင်းတင့်ရဲ့အမြင်အကြံအနက်အယအသာထိတွေ့အာရုံ၅ပါးစလုံးကိုအချိန်အနည်းငယ်လောက်တည်ချာအလုပ်ပေးရမှာဖြစ်ပါတယ်။ဥပမာကားမောင်းနေချိန်မှာကားစတီယာရင်းကိုကန်ထားတဲ့အထိတွေ့အင်ဂျင်လည်နေတဲ့အတန်းမြင်နေရတဲ့မြင်ကွင်းတွေစသဖြင့်ပုံဝန်းကျင်ကအရာတွေကိုသိမြင်ခံစားပြီးစိတ်ဖြစ်စီးမှုကိုချော့ချတတ်ဖို့ဖြစ်ပါတယ်။ဒီလိုစိတ်ပြည့်စုံမှုရှင်းချနိုင်တာနဲ့သွေးလည်ပတ်မှုကပြန်လည်မှန်ကန်လာပြီးတော့လိမ့်တန်ထောင်မှမှုကိုလည်းအထပ်ဘူးဖြစ်စေမှာတည်ကြပါရဲ့။ဒါကြောင့်အာရုံခံစားမှုကောင်းမှုအင်မတန်အရေးကြီးပါရဲ့။စိတ်ပြည့်စုံမှုဟာခန္ဓာကိုယ်အတွက်စိတ်နှလုံးအတွက်မကောင်းမှန်လူတိုင်းသိကြပါရဲ့။ဒါကြောင့်စိတ်ပြည့်စုံမှုကြောင့်တင့်ရဲ့သွေးကြောတွေကိုတောင့်တင်းမာကျော်သွားစေနိုင်ပါတယ်။ဒီလိုမဖြစ်စေဖို့အတွက်နေ့စဉ်အာရုံ၅ပါးကိုအလိုပေးရမှာဖြစ်ပါရဲ့။နံပါတ်၄အိတ်နေစဉ်ဟောက်တဲ့အချက်ကိုဖျောက်ပါ။ဟောက်တတာဟာလိမ့်မှုဘဝကိုနှောက်ယှက်ဖြစ်စေပါရဲ့။ဘာကြောင့်လဲဆိုတော့တင်ဟောက်နေပြီဆိုရင်တိတ်ခန္ဓာကိုယ်ကတ िश्यू တွေမှာအောက်ဆီဂျင်လိုအပ်ချက်များနေတတ်တာကြောင့်ဖြစ်တတ်ပါတယ်။ဒီလိုအောက်ဆီဂျင်လိုအပ်ချက်များနေတဲ့အတွက်လိမ့်တန်းတ िश्यू တွေလည်းအားနည်းသွားတတ်ပါတယ်။ဒါကြောင့်ဟောက်တာကိုဖြည့်ရှင်းနိုင်မယ့်အလွယ်ဆုံးနည်းလမ်းတစ်ခုပေးချင်ပါတယ်။ခေါင်းရင်းဖက်ခရင်ခြေထောက်အောက်တွေမှာအုတ်ခဲတစ်လုံးစီခုထားလိုက်ပါ။ခန္ဓာကိုယ်ကထပ်ပန်းကိုလည်းမမကွေးစေဘဲမြင့်ထားတာကအသက်ရှူရတာအဆင်ပြေစေပြီးဟောက်တာကိုယ်နဲ့တက်တာစီမှာဖြစ်ပါတယ်။နံပါတ်5အနဲ့ရောင်ချောကလက်များစားပေးပါ။ဒါကကြာအာတိုဆေးတစ်ခုပဲဖြစ်ပါတယ်။အနှစ်ရောင်ချကလက်တွေမှာသွေးလွှတ်ကြောတွေရဲ့အတွင်းဖက်နာရံမှာဓာတ်ပစ္စည်းတွေထွက်လာအောင်ကူညီပေးတဲ့ Epicetinin ဓာတ်ပစ္စည်းတစ်မျိုးပါဝင်ပါတယ်။လေးလံမှုတွေအရတော့တနေ့ကိုအနှစ်ရောင်ချကလက် 1.6 အောင်စားလောက်စားသုံးပေးတယ်လို့ဆိုကြပါတယ်။နံပါတ်6ကိုယ်အလေးချိန်လျှော့ချပါ။
တင်းရဲ့ ခန္ဓာကို အလေးချိန် ညွှန်ကိန်း body mass index ကို တွက်ချက်ကြည့်ပါ တင်းရဲ့ BMI ညွှန်ကိန်းက 25 ဝန်းကျင် ဖြစ်နေပြီ ဆိုရင် လိင်တန် ထောင်မှတ်မှုကို ထိခိုက်မှုတွေ ရှိလာနိုင်ပါတယ် ရှိတဲ့နဲ့ ကို အလေးချိန်တဲ့ များနေသူတွေမှာ ကြားဟော်မုန်း တစ်မျိုး ဖြစ်တဲ့ testosterone hormone က estrogen ဖြစ်တော့ ပြောင်းလဲသွားတတ်ပါတယ် ဒီလို testosterone နဲ့ ပါပြီး estrogen များလာတာက လိင်တန် ထောင်မှတ်မှုကို ထိခိုက်စေတာ ဖြစ်ပါတယ် ခါကောင်းတာက ကိုယ်အလေးချိန်ကိုအတန်အသင့်ရှော့ချနိုင်ုံနဲ့တင်ပိုလာတဲ့အစ်စတရိုဂျင်ဟော်မုန်းတွေကိုရှော့ချနိုင်ပြီးလိင်မှုဘဝတာယာမှုတွေကိုပြန်လဲရရှိစေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်ကိုယ်အလေးချိန်ရှော့ချဖို့အင်မတန်အရေးကြီးလာပါတယ်။အနည်းနဲ့တင်းရဲ့ခန္ဓာကိုယ်အလေးချိန်ညွှန်ကိန်း body mass index ကိုတွက်ချက်ကြည့်ပါ။တင်းရဲ့ BMI ညွှန်ကိန်းက25ဝန်းကျင်ဖြစ်နေပြီဆိုရင်တော့သတိထားပါ။လိင်တန်ထောင်မှတ်မှုကိုထိခိုက်မှုတွေရှိလာနိုင်ပါတယ်။ဒါကြောင့်လိင်မှုကိစ္စတာယာမှုတွေပြန်ရဖို့အတွက်ကိုယ်အလေးချိန် ရှော့ချခြင်းကအင်မတန်အရေးကြီးပါတယ်။နံပါတ်8အဆိုက်ကုလုံခံယူပါ။လိင်တန်တောင့်တဲ့တာမှမှုရှိတာနဲ့ပဲပတ်သက်ပြီးစိတ်တစားဖြစ်နေပြီးဆိုရင်တော့အဆိုက်ကုလုံခံယူကြည့်ဖို့လည်းတိုက်တွန်းကြပါရစေ။လေလံမှုတွေကအဆိုက်ကုထုံးတွေကစိတ်ကြောင့်ဖြစ်တဲ့ပန်းတွေပန်းညုံပြဿနာကိုရော့ပါတက်တာစေနိုင်တယ်လို့ဆိုကြပါရစေ။စိတ်ကြောင့်ဖြစ်တဲ့ပန်းတွေပန်းညုံယောဂရှင်တွေဟာအာယုံကျောဆင်းရဲတွေမှ
စေဖို့အကောင်းဆုံးနည်းလမ်းတွေကတစ်ခုကတော့တင်ပစုံကျက်သားတွေကိုတောင်တင်းတမာလာအောင်လေ့ကျင့်ပေးတာပဲဖြစ်ပါတယ်။ဒီလေ့ကျင့်ခန်းမှာစီးသွားတဲ့အခါညှစ်ထုတ်တဲ့ကျက်သားတွေကိုညှစ်ပြီးလေ့ကျင့်ပေးရတာပဲဖြစ်ပါတယ်။ထိုင်နေစင်မှာပဲဖြစ်ဖြစ်လဲလျောင်းပြီးတော့ပဲဖြစ်ဖြစ်လှုပ်ဆောင်နိုင်ပါတယ်။စီးသွားတာရက်လို့ကျက်လိုက်တဲ့အခါမှာရှိတဲ့အတိုင်းကျက်သားတွေကိုတစ်ချိန်မှာ10စက္ကန့်စီလောက်ညှစ်ပြီးထိန်းထားရမှာဖြစ်ပါတယ်။ဒါနဲ့ကို18ချိန်လောက်လေ့ကျင့်ပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့။ယောက်ျားပီတာချင်တဲ့သူများကြားနေအင်ကတာမာစီကိုအတွက်နံပါတ်1 blackberry tea ကိုစားလုံးပေးပါ blackberry blueberry နဲ့ elderberry တို့လိုအနောက်ရောက်တင်းနာတွေမှာလိမ့်တန်းထောင်မနိုင်သောအတွက်အရေးပါတဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေပါဝင်ပါတယ်ဒါကြောင့်အမြဲတမ်းစားလုံးပေးဖို့လိုအပ်ပါတယ်နံပါတ်2ကတော့လွယ်ကူပါတယ်ဆေးလေးဖြတ်ပါဆေးလေးတောက်သုံးနေသူများအတွက်ဆေးလေးဖြတ်ခြင်းကအင်မတန်အရေးကြီးပါတယ်ဆေးလေးကိုမြန်နိုင်တဲ့များများဖြတ်မယ်ဆိုရင်တင်းရဲ့ဘွားဖတော်တန်ဆောမှုကိုပူစရာလိုမှာမဟုတ်တော့ပါဘူးနံပါတ်2အာရုံခံစားမှုကောင်းပါစေစိတ်ပစ္စည်းမှုတွေကခန္ဓာကိုယ်အတွက်ရောစိတ်နှလုံးအတွက်ပါမကောင်းပဲကျွန်တော်တို့ရဲ့သွေးလွှတ်ကြောတွေကိုတောက်တဲ့မှာကြောသွားစေနိုင်ပါတယ်ဒီလိုမျိုးဖြစ်စေဖို့အတွက်နေ့စဉ်အာရုံ၅ပါးကိုတက်ကြွသွားလို့ရှာပေးရမှာဖြစ်ပါတယ်နံပါတ်4အိတ်နေစဉ်ဟောက်တဲ့အချက်ကိုလည်းဖျောက်ဖျက်သင့်ပါတယ်ခန္ဓာကိုယ်ထပ်ပန်းကိုလည်းမကွေးစေပဲညှင့်ထားတာကအသက်ရှူရတာအဆင်ပြေစေပြီးဟောက်တာကိုလည်းတက်သားစေမှာဖြစ်ပါတယ်နံပါတ်5အနက်ရောင်ချောကလက်များစားပါဒါကကြာအာတိုးစိတ်တစ်မျိုးပဲဖြစ်ပါတယ်ဒါနဲ့ကိုအနဲ့ရောင်ချောကလက်တက်တမ6အောင်စားစားသုံးပေးတယ်လို့ဆိုကြပါတယ်။နံပါတ်6ကိုအလေးချိန်လျှော့ကြပါ။တင်းရခန္ဓာကိုအလေးချိန်ညှိကိန်း body mass index က25ဝန်းကျင်ဖြစ်နေပြီဆိုရင်တော့လိင်တန်းထောင်မမှုကိုထိခိုက်လာတော့မှာဖြစ်ပါတယ်။ဒါကြောင့်ပိုရှန်နေတဲ့ estrogen ဟော်မုန်းတွေလျှော့ချနိုင်ပြီးလိင်မှုဘဝတာယာဖို့အတွက်ကိုအလေးချိန်ကိုလျှော့ချသင့်ပါတယ်။နံပါတ်9အဆိုင်ကုလုံခါယူပါ။စိတ်ကြောင့်ဖြစ်တဲ့ပန်းနေပန်းမျိုးယောဂရှင်တွေဟာအာရုံကြောစနစ်တွေမှာဟန်ချက်ပျက်စီးမှုတွေရှိနေတတ်ပါတယ်။အဆိုင်ကူတော့ကဒီလိုဟန်ချက်ပြည့်ရွတ်မှုတွေကိုပြန်လည်ထိန်းသိမ်းပေးနိုင်မှာဖြစ်ပါတယ်။နံပါတ်၈တင်ပစုံကျက်သားလေ့ကျင့်ခန်းပုံမှန်လို့ပါ။ဗမေပန်းမျိုးကတားစီဖို့အကောင်းဆုံးနည်းလမ်းတွေထဲကတစ်ခုကတော့တင်ပစုံကျက်သားတွေကိုတောက်တဲ့တံမာလာအောင်လေ့ကျင့်ပေးတာပဲဖြစ်ပါတယ်။စီးသွားတာရက်လိုက်တဲ့အခါညှစ်လိုက်ရှိတဲ့အတိုင်းကျက်သားတွေကိုတစ်ချိန်မှာ10စက္ကန့်စီလောက်ညှစ်ပြီးထိန်းထားရမှာဖြစ်ပါတယ်။တနေ့ကို18ချိန်လောက်လေ့ကျင့်ပေးရမှာဖြစ်ပါတယ်။နံပါတ်9နောက်ဆုံးအနေနဲ့လိုအပ်လာလို့ရှိတော့ဆေးဝါးတွေပြုဝဲပါအဲ့ဒီပန်းမျိုးဖြစ်တာနဲ့ပတ်သက်ပြီးတောက်သုံးတဲ့မြေဝဲတဲ့ဆေးဝါးတွေရှိနေပါတယ်။ဒါပေမဲ့ဒီဆေးဝါးတွေကိုဆရာမညွှန်ကြားချက်အတိုင်းတောက်သုံးသင့်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။